မင်္ဂလာဆောင်ပြီး9လအတွင်းကလေးမိဖွားလာတဲ့အပေါ်ပရိသတ်ကြီးရဲ့ဝေဖန်မှုကိုခံနေရတဲ့တရားဆောင်ပူဇော်ပြုခင်မင်္ဂလာပါပရိသတ်ကြီး MRTV4 မင်းသမီးတလက်ဖြစ်တဲ့တရားဆောင်ပူဇော်ပြုခင်ကတော့ယခုလက်ရှိနုပညာလုပ်တွေကိုရန်နာထားပြီးသူမရဲ့အိမ်တော်ကြီးကိုသာဂရုတစိုက်ပြုထောင်နေခဲ့တာဖြစ်ပါတယ်တရုတ်ဆောင်ပူဇော်ပြုခင်ဟာအနုပညာအလုပ်တွေထဲသူမရဲ့စီးပွားရေးလုပ်ငန်းတွေနဲ့မိသားစုကိုသာအချိန်ပြည့်ဝပေးလာခဲ့တာဖြစ်ပြီးမနေ့ကနိုဝင်ဘာလ18ရက်နေ့မှာတော့အရန်ကိုချစ်စရာကောင်းတဲ့တာဦးရတနာလေးကိုမွေးဖွားခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ပူဇော်ပြုခင်ဟာမင်္ဂလာဆောင်ပြီးပြီးချင်းမှာပဲကလေးယူခဲ့တာဖြစ်ပြီးဒီဇင်ဘာလအကုန်နဲ့ဇန်နဝါရီလအစအတွင်းမှာတာလီကိုထိုင်းနိုင်ငံဘန်ကောက်မြို့မှာမွေးဖွားဖို့အတွက်နေကောင်းရက်မြတ်သတ်မှတ်ထားပြီးပေမဲ့လေစိုးရိမ်ရတဲ့အရေးပေါ်အခြေအနေကြောင့်တာဦးလေးကိုမန္တလေးမြို့မှာပဲချက်ချင်းခွဲမွေးခဲ့ရတာဖြစ်တယ်လို့သိရှိရပါတယ်။တရုတ်ဆောင်ပူဇော်ပြုခင်ဟာခင်မုန်းဖြစ်သူကိုထွန်းနဲ့တောင်ရဲမင်္ဂလာပွဲကိုဧပြီလ1ရက်နေ့မှာကျင်းပခဲ့တာဖြစ်ပြီးတာဦးရတနာလေးကိုတော့နိုဝင်ဘာလ18ရက်နေ့မှာမွေးဖွားခဲ့တဲ့အတွက်ခုနှစ်လအတွင်းတာလီကိုမွေးဖွားလာခဲ့တဲ့အပေါ်ပရိသတ်တွေရဲ့အတွက်ဗဟေလိဖြစ်နေခဲ့တာလည်းဖြစ်ပါတယ်။ကိုဝင်ဆောင်ပြီးရင်သွေးတရားကိုမွေးဖွားဖို့အတွက်ကိုလာလွယ်ဆဲလာဖွားရမှာဖြစ်တယ်လို့အားလုံးကသိထားပေးသားဖြစ်ပေမယ့်အခုလက်ရှိမှာတော့ပူဇော်ပြုခင်ကတာဦးလေးကိုခုနှစ်လအတွင်းမွေးဖွားခဲ့တာကြောင့်ပရိသတ်တွေကအမျိုးမျိုးဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။